အားလုံးပဲမင်္ဂလာပါကျွန်တော်ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တော်လှန်ရေးအင်အားစုတွေရဲ့2023ခုနှစ်ပထမ6လပတ်မှာရရှိခဲ့တဲ့မျိုးတော်လှန်ရေးအောင်ပွဲမြောင်များစွာတဲကမှအရေးပါတဲ့အောင်ပွဲအချို့ကိုကျွန်တော်ပြည်သူလူထုကိုထုတ်လွှင့်တင်ပြပါမယ်ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တော်လှန်ရေးအင်အားစုတွေကဒီပထမ6လဒါကာလအတွင်းမှာစစ်ကောင်စီရဲ့လေတပ်စခန်း5ခုဖြစ်တဲ့တရုတ်လေတပ်စခန်းမင်္ဂလာလုံလေတပ်စခန်းမကွေးလေတပ်စခန်း၊ကောင်းကူလေတပ်စခန်းနဲ့ကြောက်ထုလေတပ်စခန်းတွေကိုခုနှစ်ကြိမ်လက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်နိုင်ခဲ့ပါတယ်။ကျွန်တော်တို့တော်လိုင်းအင်အားစုတွေအနေနဲ့ကဒီလေတပ်စခန်းတွေနားမှာသူတို့ရဲ့အဓိကအားသာချက်ဖြစ်တဲ့လေရင်တွေကိုချိုခွဲနိုင်ဖို့ကျွန်တော်တို့ကဒုံးကျည်တွေမရှိပေမဲ့လည်းမြေပြင်မှာရှိတဲ့လေတပ်စခန်းတွေကိုချိန်မုံနိုင်ဖို့အတွက်ကိုတိုက်ပွဲတွေကိုအဓိကဖော်ဆောင်ရဲ့ရှိပါတယ်။အလားတူပါပဲစစ်ကောင်စီရဲ့အဓိကစစ်လက်နက်ပစ္စည်းထုတ်လို့ရေးဆက်ယုံခုနှစ်ယုံကိုလည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တော်လှန်ရေးအင်အားစုတွေက12ကြိမ်အောင်မြင်မြင်နဲ့ပြစ်ခတ်တိုက်ခိုက်နိုင်ခဲ့ပါတယ်။ဆိုတော့ဒီ6လတာကာလအတွင်းမှာရန်သူရဲ့စခန်းသိမ်းပိုင်းမှုပေါင်းက30ကြိမ်သိမ်းပိုင်းနိုင်ခဲ့ပါတယ်။ကရင်ပြည်ဒေသမှာ10ကြိမ်၊စကိုင်းတိုင်းမှာ6ကြိမ်နဲ့တောင်ပိုင်းတိုင်းမှာ14ကြိမ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနဲ့မဟာမိတ်တော်လှန်ရေးအင်အားစုတွေကအောင်မြင်မြင်နဲ့တိုက်ခိုက်သိမ်းပိုင်းနိုင်ခဲ့ပါတယ်။အလားတူကာလမှာပါပဲရဲစခန်း15ခု၊နေကြားဆောင်တပ်10ခုနဲ့ပြူစခန်း14ခုကိုလည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်အနေနဲ့အောင်အောင်မြင်မြင်သိမ်းပိုက်နိုင်ခဲ့ပါတယ်။စခန်းသိမ်းတိုက်ပွဲတွေတဲကမှထူးခြားတဲ့တိုက်ပွဲတစ်ပွဲကိုလည်းကျွန်တော်ပြည်သူလူထုကိုတင်ပြချင်ပါတယ်။ပြီးခဲ့တဲ့လ20ရက်နေ့မနက်9:00နာရီမှာလက်ခတ်တော်စခန်းကုန်းကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေမဟာမိတ်တော်လှန်ရေးအင်အားစုတွေကတိုက်ခိုက်တယ်။21ရက်နေ့မနက်6:00နာရီမှာအောင်အောင်မြင်မြင်နဲ့ကျွန်တော်တို့သိမ်းပိုက်နိုင်ခဲ့ပါတယ်။ကျွန်တော်တို့တင်ပိုင်နိုင်ခဲ့ပြီးတော့အဆောက်အအနေငယ်နဲ့ချထားတဲ့အဲ့စခန်းကုန်းကိုစစ်ကောင်စီရဲ့လက်အောက်ခံတိုင်ရင်တပ်ဖွဲ့တွေကအများကြီးအုံလိုက်ကျင်းလိုက်ဝိုင်းပြီးတော့မိုင်းဝန်းပြီးတော့အခုတိုက်ခိုက်နေပါတယ်။လက်နက်ကြီးတွေလေတောင်းပစ်ကူတွေနဲ့တိုက်ခိုက်နေပေမဲ့လည်း15ရက်ဒီနေ့နဲ့ဆိုရင်ဒါ15ရက်တာကာလကိုရောက်နေပါပြီ။တောင်ကြီးကိုတောင်ကန့်နိုင်ခြင်းမရှိသေးပါဘူး။ဒါကဘာလို့ပြတ်နေလဲဆိုတဲ့အခါကျတော့လက်ခတ်တောင်တွေမှမဟုတ်ပါဘူး။တနိုင်ငံလုံးမှာစစ်တပ်ရဲ့အအောင်ဆုံးကိုရောက်နေတာတိုက်လို့ခိုက်လို့သိမရှိပဲလားပြေးလက်ပြေးပောက်ကိုယ်တာရှာနေတဲ့စစ်ကောင်စီရဲ့တပ်သားတွေရဲ့အခြေအနေကိုဒါဒီတိုက်ပွဲကနေပြီးတော့မိမောင်းထုတ်ပြနေပါတယ်ဒီစခန်းအနေနဲ့လည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေမဟာမိတ်တော်လှန်ရေးအင်အားစုတွေကမလိုအပ်တော့လို့စွန့်မှာပဲသူတို့ပြန်ပြီးတော့ထိမ့်သိမ့်နိုင်မဲ့သဘောရှိပါတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေမဟာမိတ်တော်လှန်ရေးအင်အားစုတွေနဲ့စစ်ကောင်စီရဲ့တပ်သားတွေထိတွေ့တိုက်ပွဲပေါင်း935ကြိမ်ဒါဒီ6လတာကာလအတွင်းမှာ935ကြိမ်ထိတွေ့တိုက်ပွဲဖြစ်ခဲ့ပါတယ်။အဲ့ဒီထဲမှာရန်သူစစ်ကောင်စီတပ်သား3012ဦးကိုကျွန်တော်တို့ချေမုန်းနိုင်ခဲ့ပြီးတော့4022ဦးဒဏ်ရာရရှိသွားခဲ့ပါတယ်။လက်နက်သိမ်းဆည်းရရှိမှုအနေနဲ့ကတော့လက်နက်ငယ်203လက်သိမ်းဆည်းရပြီးတော့ကြည်ပေါင်း3000ကျော်ဘုံစည်းပေါင်း600ကျော်နဲ့မိုင်းအလုံး180ကျော်ကိုကျွန်တော်တို့ကဒါပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနဲ့မဟာမိတ်တော်လှန်ရေးအင်အားစုတွေကအောင်အောင်မြင်မြင်နဲ့တိမ့်ပိုက်ရရှိနိုင်ခဲ့ပါတယ်။အဲ့လိုက်တိုက်ပွဲတွေမှာရန်သူစစ်ကောင်စီအနေနဲ့၄ချောင်းကနေပြီးတော့ဘုံကျဲတာ၊ဒုံးကျည်တွေနဲ့ပစ်တာအကျဉ်းတရာပစ်ခဲ့ပါတယ်။ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သား drone တပ်ဖွဲ့တွေအနေနဲ့လည်း255ကြိမ်အဲ့ရန်သူတွေရဲ့တမတ်ဌာနချုပ်တွေကိုကျွန်တော်တို့ကပြန်လည်ပြီးတော့ဘုံသီးတွေနဲ့ဘုံကျဲတိုက်ခိုက်နိုင်ခဲ့ပါတယ်။အခုခုခံတော်လှန်စစ်ကကျွန်တော်တို့ဒီ2023ခုနှစ်အတွင်းမှာဆိုရင်အဆင့်တစ်ဆင့်ကိုမြင့်တက်သွားပြီဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေအနေနဲ့ပုံမှန်စစ်ပွဲတွေကိုဆင်နွှဲလာနိုင်နေပါပြီ။အဲ့လိုပါပဲကျွန်တော်ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကမဟာမိတ်တော်လှန်ရေးအင်အားစုနဲ့ပူးပေါင်းပြီးတော့ခရီးရှည်ရှီတက်ပြီးတော့တိုက်ပွဲတွေကိုလည်းဒါကျွန်တော်တို့ဒါဆင်နွှဲနိုင်နေပါတယ်။ကြီးမားကြဲပြန့်တဲ့စစ်နယ်တွေမှာမဟာဗျူဟာကြကြအချိတ်ဆက်မိမိနဲ့လည်းကျွန်တော်တို့ကဒါအကျန်းဖက်စစ်ကောင်စီတပ်သားတွေကိုဒါချေမုန်းနိုင်နေပြီဖြစ်ပါတယ်။အခုလိုဒီစစ်ရေးဆိုင်ရာတွေထက်မြက်လာတာအကျန်းဖက်စစ်ကောင်စီကိုနိုင်ငံရဲ့တောင်ပိုင်းမြောက်ပိုင်းအလဲပိုင်းဒေသစုံမှာဟန်ချက်ညီညီတိုက်ပွဲဝင်လာနိုင်နေပြီဆိုတာကိုအပေါ်ကပြတဲ့အချက်လက်တွေကိုကြည့်ချင်းအဖြစ်ပြည်သူလူထုအနေနဲ့ဒါသဘောပေါက်သိရှိနိုင်ပါတယ်ဒီ2023ခုနှစ်နှစ်စာပိုင်းကစပြီးတော့ရန်သူစစ်ကောင်စီအနေနဲ့ကရှေ့တန်းမှသာရှေ့တန်းမဟုတ်ဘဲနဲ့တမတ်ဌာနချုပ်တွေမှာလည်းအရင်လိုစအေးလက်ရင်းနဲ့နေနိုင်ရင်းမရှိဘဲနဲ့ရှေ့တန်းလိုပဲပုံချုပ်ွယ်ချုပ်ဘုံချင်းတွေတူပြီးတော့နေနေရတဲ့သဘောရှိပါတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေအနေနဲ့ဒီ6လကာလအတွင်းမှာဆိုရင်အနောက်မြောက်တိုင်းစစ်ဌာနချုပ်ကို6ကြိမ်အရှေ့တောင်တိုင်းစစ်ဌာနချုပ်ကို2ကြိမ်တမတ်44ဌာနချုပ်ကို3ကြိမ်တမတ်33ဌာနချုပ်ကို1ကြိမ်101တမတ်ဌာနချုပ်ကို2ကြိမ်
ကျွန်တော်တို့အောင်မြင်မြင်နဲ့တိုက်ခိုက်နိုင်ခဲ့ပါတယ်။သူတို့ရန်သူအနေနဲ့ကရှေ့တန်းလာတာရှေ့တန်းမဟုတ်ဘူးစစ်ဌာနရုပ်တွေမှာပါရှေ့တန်းနိုင်ပြီဖြစ်နေပြီးတော့အေးအေးဆေးဆေးနဲ့လုံခြုံသွားနေနိုင်ခြင်းမရှိတော့ဘူးဆိုတာကိုဒီတိုက်ပွဲနေရာနေပြီးတော့ဒါပေါ်ပြနေပါတယ်။တော့ဒီလိုမျိုးစခန်းသိမ်းတိုက်ပွဲတွေဒေသစခန်းတွေစစ်နဲ့ပစ္စည်းဆက်ယုံတွေစစ်တပ်မဌာနချုပ်တွေကိုကျွန်တော်တို့ကအခုလိုပဲအောင်အောင်မြင်မြင်နဲ့တိုက်ခိုက်နိုင်နေတာတွေကပြည်သူ့ကာကွယ်ရေးတပ်မတော်သားတွေမဟာမိတ်တော်လှန်ရေးအားစုတွေရဲ့စစ်ရေးစွန့်ရီပြေးဝလာယုံတွေမကပါဘူးနောက်တန်းနေပြီးတော့ဗန္ဒာရေးဘိုင်းကိုပံ့ပိုးပေးနေကြတဲ့ပြည်တွင်းပြည်မကထောက်ပို့ပိုင်းအလှူရှင်တွေထောက်ပို့တပ်သားတွေရဲ့အခမ်းကဏ္ဍကလည်းအရေးကြီးပါတယ်အဓိကကြတယ်ဆိုတာကိုလည်းထပ်လောင်းပြီးတော့ပြောကြခြင်းပါတယ်အဲ့ဒီအတွက်ပြည်သူလူထုရဲ့ငွေကြေးပိုင်းကူညီပံ့ပိုးမှုတွေကိုကာကွယ်ရေးဝန်ကြီးဌာနအနေနဲ့ကလည်းအလေးအနက်ဒါချီကျူးဂုဏ်ပြုပါတယ်ဆိုတာကိုလည်းကျွန်တော်ထပ်လောင်းပြီးတော့ပြောကြခြင်းပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနဲ့မဟာမိတ်တော်လှန်ရေးအင်အားစုတွေကလည်းမကြမီသောကာလမှာထိုးစစ်ကာလကိုရောက်ရှိလာဖို့ရှိပါတယ်အဲ့ဒီထိုးစစ်ကာလကိုရောက်ရင်စစ်ကောင်စီတပ်သားတွေအနေနဲ့ဒီတက်ပို့ပြီးတော့ကြာရှုံးတော့မှအမှန်ပဲဆိုတာကိုကျွန်တော်ပြည်သူလူထုကိုထပ်မံပြီးတော့တင်ပြခြင်းပါတယ်ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်